ကိုကိုတော့ကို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 က
꼭그날사선다가봐필요 안마기도 안 하루 뽑아도 주로 바꾼 집이야. 내가 봐요. 대상시고 지수고. 까레 린이 뽑아도 그나이야다. 너희 별의 호강을 두요. 트래픽 미안 마왜 이렇게 많아. 오케이. 거기서 또 하자면 나. 왜? 왜 까먹을 놀이야 오늘? 왜 벗어고 오빠야. 나 눈이하고 따비와. 나 편하냐고 찾다. 왜 밤을 오네 너? 왜 트래픽이 밤을 오네 너? 에바사고 베타 마 이시 마 마메 마메 나가오 이시 마메 미드라비 밤놈이 你下路了没？搞么？这边的，我不知道，等你。你下路下吗？我下我这边在打呢，你还没进吗？我那家门都我没看。哎呦，哎呦，怕嘛？谁怕嘛？这马那边我有人在打，不就拉拢都看没啦？拍你啊拍！哪有地方可拉面？等拉拢都看来呗，给我拍你啊拍你吧。 Thank you.
မင်းကဘာဖြစ်လို့ငါတို့ထုတ်ခတ်လိုက်ပြီးနေမင်းကငါတို့အကူညီခဲ့ရလေဘောကမတတော်တပြင်းတဲ့ကောင်မငါကိုယ်တိုင်တတ်တော်တော့မှနင်းရောမသိပဲမျက်နှာမြောင်တိုက်မင်းရဲ့အချင်းဆိုးတွေကိုညီကောင်းချော့အောင်ငါကိုယ်တိုင်တတ်ခဲ့တာတော့မှမသိပဲနောက်တင်ငယ်နဲ့ဟန်နီမူထွက်လိုက်သေးလားဖျောက်ချစ်ပါလားပြောနေတယ်ချစ်ပြောနေတယ်ဒီကူမကျမနားမလဲဖျောက်မင်းကလာပြီးယူကြီးအောင်ဆောင်မင်းယူကြီးအောင်ဆောင်တာမင်းဘယ်နေငါကိုယ်တိုင်မင်းကိုတတ်ခဲ့တာပါဟဲ့ဒါတော့မင်းကမသိဘူးကြာပါဘယ်ရနေဟုတ်လားဒီအိမ်မှာနေတဲ့ငါ့ဘယ်နေဆိုရဲပိမတ်ဒီငယ်နေပါလားဆိုဆွဲပြီးတတ်ပြလိုက်တာဗျာရဲရဲဆက်ဆက်妈妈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 妈မနေ့ကျန်မနေ့ကျန်အဝေးပြေးလာပါဦးကျွန်တော်ဒီခါဒီမှာဒီနဲ့ဟန်နီနဲ့ကြာပါဆက်ပါရဲ့ဆက်ပါဟောကောင်းလိုက်တာကွယ်ကောင်းလိုက်တာကောင်းလိုက်တာတိုင်းမသိဘူးဘီယောငါသိအောင်ငါထပ်ချပြ